အလူပဲချင်းရင်မစားနိုင်တဲ့လူကိုကျွေးရှင်းနေနော်ရှင်းရှင်းလေးဟောတာလူနဲ့ပတ်သက်ပြီးတော့ဖုံဖုံအာဥတုမြင်လာနော်ဖုံဖုံဥတုမြင်လာနေပြီးတော့အလူနဲ့ပတ်သက်ပြီးတော့ဒါတခြားအကြကြဟောတာဖြစ်ပါတယ်တချို့ကျွန်တော်တို့နေဒီမှာရောများများတော့နေပါပေါ့နော်ကျွန်တော်တို့နေဒီမှာဆိုအလူပေးတယ်ဆိုရင်ဟာဆိုင်ဘိုးနေကို3.90တချို့ဆိုဒီလားတော့ရှိတယ်ဘေးသိစရာတယောက်နိုင်ဝတ်နိုင်လောက်မြောက်သွားတယ်ဘေးသိစရာတယောက်ဆိုရင်လည်းအာသိ20 30ဒီရှိတယ်အဲ့လိုတွေပေါ့နော်အာမိတ်ကအလှပြင်းနေပါညာဆိုလဲအတိပြသိချီစစ်ချီပေးရတာပေါ့နော်အဲ့လိုအများကြီးပဲအလှတွေမှာသူတို့အများကြီးရင်းနေကြပါ sorry အများကြီးတုံးကြတယ်ပေါ့နော်ရင်းနေကြတော့ပြောချင်အများကြီးတုံးပစ်ကြတယ်ဒါပေမဲ့တကယ်တန်ဃာတွေကိုလှူတော့ကြတော့ဟိုဝထုငွေကျန်ထားပါတော့ကျန်တဲ့ဟိုဒီပစ္စည်းတွေပါဒီတန်ဃာဒီပရိခေယရှိပါပါညာအပအကလုံးပစ္စည်းမှာကျွန်တော်ထင်တယ်တသိန်းဘူးတော့မပြေဘူးထင်တယ်ဒီလားအဲ့မျိုးတွေကျွန်တော်တို့စီမံကောင်းဆောင်တွေ့ရတယ်။အဲ့ဖုံးဖုံးလေးလူချင်းတို့တပောက်ကိုတင်းဖို့တော့မပြေဘူး။ဒီပကာသနာတွေမှာအရန်ကြီးဦးစားပေးနေတယ်လို့ထင်တယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဘုံရဲ့ဟောကြားချက်ကကျွန်တော်အားရင်းနဲ့ကိုက်ညီနေတဲ့အတွက်အဲ့ဒါလေးကိုပြင်ဖို့အတွက်အာကျွန်တော်ဒါလေးကို reaction လောက်အောင်ဖြစ်ပါတယ်။အဲ့တော့ဖုံးဖုံးဥတုမင်္ဂလာအတဲဟိုးဆရာတော့ဘုံဥတုမင်္ဂလာဟောတဲ့တရားလေးကိုကျွန်တော်ဒီမှာနားလည်ကြရအောင်ပါနော်ဒီလူစီ။ဟုတ်ပြီနော်အလူပဲချင်းရင်မစားနိုင်တဲ့လူကိုကျွေးချင်းတယ်ဟုတ်ပြီနော်မဝတ်နိုင်တဲ့လူကိုပေးမျိုးတည်းကစားနိုင်တဲ့လူတွေခေါ်ပြီးအလကားလောကမလုံးနဲ့အကုသို့ကြီးပဲချင်းလားစားတဲ့လူကဝေဖို့မှသူက6ကငန်းတာအရင်လူကကောင်းတယ်နောက်လူကမကောင်းဘူးနဲ့ရှုပ်ဆက်ခတ်ဟုတ်ပြီဟောမစားနိုင်တဲ့လူတွေကျွေးစားမှာမလို့အလူအရက်ကိုတွေ့မှာသူတို့ကဒီတလုတ်ကိုရဖို့လွယ်တာမှမဟုတ်ဘူးနဲ့ပါဘုရားချင်းလားချင်းပါဘုရားပမာရီမလူတတ်လို့မွဲနေတာတေချာဆုံးပဲကျေးဇူးတရားဒီမှာမိဘပဲကုညီဆောင်ဆောင်ရေးမရှိစင်းရသားထောက်ပံ့ရေးများဘာတခုသိမှမရှိဘူးဗုဒ္ဓဘာသာနိုင်ငံနဲ့ရှက်ဖို့တော့ကောင်းအမှန်ပဲလုံးဝအဲ့ဒါအမှန်ပဲကျေးလားကျေးလားဟိုမှာ AIDS ဖြစ်နေတဲ့လူတွေအနာကြီးယောဂဖြစ်နေတဲ့လူတွေထောက်ပံ့မဲ့လူမရှိဘူးဗုဒ္ဓဘာသာတွေမေတ္တာထားလူလူချင်းထောက်ပံ့မျိုးနဲ့ဂုံလုတ်တဲ့လူတွေလုံးဝပါနဲ့အပူရေးကြီးပဲရှင်းကျုပ်မြင်တိုင်းပြောရရင်ဗမာပြည်နောက်ထပ်ဖျားကိုတည်ဆံမလို့တော့ရှိတဲ့ဖရားကိုတောင်းစီအောင်ဆုံးမစားအောင်ဟုတ်တယ်ဟမ်အဲ့တော့ဆလင်းကဖရားအကုန်လုံးကိုဘယ်သူဆုံးကတ်အဲ့ဒီအသာထားလို့မလဲဆုံးစားကန်ဒီဘုန်းကြီးတွေဆုံးကတ်ပြီးရတောင်ဖရားလမ်းကြီးတွေဆုံးမကတ်သေးလို့ဟဲ့လောက်ကြပါအောင်ငါတို့ရှိရတဲ့အသံဆုံးတော့မငတ်ပါစေနဲ့ရှင်ဟိုပကဒနာတွေများနေနော်ကျွန်တော်တို့ဘာသာမှာကျွန်တော်တို့အလူလမ်းတွေမှာပကဒနာတွေများနေနော်အဲ့ဒါလေးကိုဆရာနေနားထောင်ပြီးတော့ဆရာလေးပြင်ဆင်ကြပါနော်သိလားအဲ့ဒါကုံလို့ပြီးတော့ဟိုဖျားတဲခြင်းနဲ့ဒီဖျားတဲခြင်းရှိတဲ့ဖျားဆုံးတောင်းစီအောင်ကောက်ရှင်းလားမယောင်ရစီလူပြီးအပိုလုံးလုံးနေလို့ခင်ဗျားတို့ငွဲပြီးရင်ငွဲနေတာဆင်းရဲပြီးရင်ဆင်းရဲနေတာပဲအကြောင်းလည်းမသိကျိုးလည်းမသိပါလောက်ရမှာမှန်းလည်းမသိလောက်ရမှာမှန်းလည်းမသိအဲ့တော့ကာမဘဝပြည့်စရာဇာတိဆိုတော့အဲ့ဒါရိုးရိုးမသွားနဲ့တော့ဒေဝဇာတိရှင်းလားတည်ကြီးနော်အဲလူဖြစ်ကျဖုံဖုံတော့တည်ကြီးပဲကြစ်တယ်ဟုတ်ကဲ့ပါဟိုဒါတော့ဖုံဖုံကအလှနှင်းပတ်သက်ပြီးတော့ရှေ့ပိုင်းလေးမှာပြောတော့တာလေးပါနော်ကျွန်တော်မှတ်သားစရာလေးပါဟိုကျွန်တော်တို့မြင်တွေ့နေရတာနော်ကျွန်တော်ပေါင်းဝန်းချင်းမှမြင်တွေ့နေရတယ်ဟာအလှပေးပြီးဆိုလို့ရှိရင်ဒီပကတနာတွေကိုအများကြီးဦးစားပေးလုံးလဲဒီလှတာကအလောက်မဟုတ်တော့သိမလားအာပကတနာတွေကသူကသူများလူကဘယ်ဆိုင်နဲ့လူပေးတာကိုလို့တို့လူပါပဲနော်ဘယ်ဆိုင်နဲ့လူပေးမယ်ဆိုတဲ့ပြိုင်ဆိုင်မှုတွေပေါ့နော်အဲ့ဒါတွေကများအဲ့တော့ကျွန်တော်တို့ပြန်တဲ့နာကဖုံကြီးတွေကိုလူတွေကျွေးမွေးတဲ့နေရာမှာဘယ်လိုကျွေးတယ်ဖုံကြီးတွေလူတဲ့နေရာမှာဘယ်လိုလူတယ်ဆိုတာကိုပြန်တဲ့နာဟုတ်တယ်မလားအခုတော့မဟုတ်ဘူးဟာ तू ကဘယ်ဆိုင်နဲ့လူပေးတယ် तू ကဘယ်ဘိတ်သိနဲ့လူပေးတယ်မတော်ဘယ်လိုနာမည်ကြီးအလှပြင်ကိုခေါ်ပြီးပြင်နိုင်တယ်ဆိုတဲ့ဟာတွေကိုတပြိုင်နာတွေကများနေတယ်အဲ့တော့အလှမတက်လို့တို့နိုင်ငံအစင်းရနေတယ်ဆိုတာဘုံကဒါမိမောင်းထိုးပြတော့တာဖြစ်ပါတယ်ကဲဟုတ်ကဲ့အဲ့တော့မယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့ကြည့်ချင်းကြောက်ချင်းတော့အားလုံးပဲ bye bye